ပြန်လာပြီဟဲ့ဆက်ပြန်ဝတ်ထူးပြောလိုက်တော့အတိုင်းဝပေးတဲ့ကြီးအားလုံးပဲကြီးစုနေတဲ့ပြည်သူမြင်လာပါနော်ကျွန်တော်တိုင်ကူထူးပါပဲဘယ်တော့ကောင်းဆုံးကျူးသားပြီးပါနော်ပြန်ပြောဒီကျွန်တော်တိုင်ပါဟုတ်ကဲ့အတိုင်းဝပေးတဲ့ကြီးအားလုံးပဲမြင်လာပါကျွန်တော်တိုင်ကူထူးပါကောင်းဆုံးကျွန်တော်ကျူးသားပြီးပါနော်ဟဲ့အားကူထူးရဲ့နော်ပြတ်သားလာတဲ့ဆုံးဖြတ်ချက်တွေကိုတွေ့မြင်ရတော့ပါ
来么好呢ไม่ได้หรอกกูจนเอาญาติอ่ะไปเจอกูได้ยังไงเออก็นะแต่สิโลก็คงไม่อยากมาเลยมัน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 
이탈리아가 나비와 뭐라 생명을 나봐야 아비네 오케이 와 그거 ก็ซ่ามาแล้วตะแกงว่าฉลองก็ฉลองมาอยู่เนี่ยเทรนนิ่งเนี่ยเซนนิ่งจองเสียแล้วแหละตะควยลงเปี่ยวไปด้วยกูเอาอยู่ตั้วจิเนี่ยเฮ้ยเบกูลงไปกูก็เลยมันเลยมันตั้วจิ ดูว่ากูเวจินนะกูกองเลยนะเอาไม่ได้เลยเนี่ยเจยนี่เออว่าจะรอดีกว่าวะวันนี้อายุอ่ะจริงไม่ใช่หรอกว่าเจยนี่เนี่ยว่าจะรอเนี่ยงานหนักกันล่ะโอเคว่าอยู่เคลียร์อ่ะไปเลยเจยๆนะเจยกูอีกชาติเดียวเอาล่ะเนาะจองไปนี่เลยไปทุเนี่ยไปมาไปนี่ดูว่าเอาป่ะเนี่ยกูเนี่ยเราไม่ใช่จูเราไม่ใช่ โอเคว่างักกูโดนเนี่ยอ่ะชิบายอ่ะไปเนี่ยดูดิน้องๆน่ะสู้เลยอ่ะดูส่งมาเนี่ยตะเมงอ่ะนี้แกเมียเอาเฉยๆ ที่เดียวยามาตัวเราเนี่ยคุณน่ะเอาไปเลยเจ้าเนี่ยเจ้าเนี่ยแม่เนี่ยตัวเราคุณนี่ก็เราเนี่ยเข้าไปเลยเจ้าแม่เจ้าเนี่ยแม่เนี่ยเราอ่ะพ่อมีดีๆแม่ดีๆอาดีดีๆนี่ดีๆไอ้อะไรเนี่ย ตัวญาติเลยอย่าเราจะครับเขาอยู่ที่เนี่ยเลยใช่ๆๆไอ้คนที่ว่าใช่ๆๆเนี่ยแหละครับเนี่ยก็เนี่ยครับนะครับครับ ไปจากที่เจริญเลยไลน์ไม่มีแล้วเนาะตอนนี้ไปติดต่อด้วยกันแล้วเส้นน่ะไปจากที่ไปไม่ทราบเลยนะเส้นน่ะจะเป็นยังไงมีเลยไปบ้านนี่ไม่ทราบตัวเนาะอาจารย์ก็ไม่ทราบกันอยู่ไลน์นี่ก็อยู่เนาะตะคาได้อยู่เลยนะดีตะคาได้โอ้ว่าจูนเนี่ยจูนน่ะจูอ่ะเนาะชิ้นนึงเนี่ยส่งไปชิ้นนึงอึดแล้วก็เลยจะมาเอาด้วยกันมีแล้วอ่ะ ต้องบอกนะเออใช่ใช่ไม่ใช่ไม่ใช่เวลาเราเนี่ยเอาเนี่ยได้ได้เนาะทําอะไรได้ได้เดี๋ยวชี้ดูนะเต้นนี่ไปเต้นไปเต้นเฮ้ยอะไรก็ไม่ได้เอาเก็บอ่ะก่อนเถอะ นี่คุณน่ะคุณน่ะเวลาจะไปได้อยู่ไล่เลยอ่ะคงจะไม่ไปไม่ได้อ่ะใช่ไหนเนี่ยเดี๋ยวไปไม่ใช่โอเคป่ะทีนี้ดาวีดาเนาะทีนี้ดาวีนี่เนี่ยแทนสาธุมาเนี่ยคงดาวีก็ดีเนาะกูใจได้ก็ดาวีจ้ะ ဒီရတဲ့ဒီရောကကျွန်တော်မေးမမေးရတယ်မသိဘူးကျွန်တော်ကလည်းကွန်မန့်တွေအများကြီးပြူဆွဲမကောင်းဘူးเนาะဒီတိုင်းလေးကြည့်တာပုံစံပြတယ်ကျွန်တော်တို့ကစီးနောက်ကတာတိုင်းတွင်နေတာဖြစ်တယ်တော့เนาะဟိုကြီး
ဟုတ်ကဲ့ပါကွာကျွန်တော်ပွဲစားပါတော့ခွင်းတော့တော့ခွင်းတော့ရရှိလို့လာပြာနော်ချင်းလုံးနဲ့အတူအကုန်လုံးအလုံးလိုက်ပြေရောက်လာနေပါကျွန်တော်ကဖုန်းကောင်းတယ် iPhone 13လို့ပါတော့ဘယ်လိုလဲဆိုတော့အဲ့ဒါသိမ်းခဲ့ရတယ်ဆိုတော့ဒီလိုလားအဲ့ဒီလေးသတိပြုရကြတယ်ဒီရောက်တော့ဆူတာအမေတို့ဒီရောက်တော့တော့ချိုးဟဲ့ဘုရားအမေတို့ချက်ကိုအမေတို့ကျောင်းပါလေတော့ပါတယ်တမဲဆိုတော့လုံးဆွဲလို့မရတော့ဘူးပြန်တော့ကျွန်တော်တို့စီးနောက်ကနေအမေတို့လောက်လို့မရတော့ဘူးတော့လောင်းကြီးတွေအကုန်လုံးပြိတ်လိုက်ပါပြီအမေတို့ကျွန်တော်ဝန်မတော်ကြီးလည်းလာပါတော့ဘယ်လိုလုပ်ရမလဲပါဗျာစလိုက်အောင်လာနေပါဆက်ဆက်စမလေးကအဲ့လိုချက်လို့ဘာလို့ကောင်းမှာလဲအဲ့ဒါချင်းလာတော့ Okay ပါအဲ့ရှင်လေးတော့ပြေးကြပါအာစပီးအစပီးတာကိုလည်းလာပြီးရတယ်လေပြေးပါတယ်နော်ဒီကျမကြီးညားနေတာကျမကြီးကဒီဆိုင်ရောက်ပါသူကောမန်ကြီးမြင်မိတယ်ကြီးကဘယ်လောက်လဲဆိုတော့55ပါနော်ဒီကြီးနဲ့ဘယ်လိုလဲ500ထောင်လို့အချိန်ချုပ်လိုက်ရစီဘယ်လိုကျွန်တော်ကျွန်တော်လွယ်ပြီလေးကြာပြီကျွန်တော်ပြောတယ်လွယ်လိုက်ပြီမလာဘူးသားလို့ရှိရင်ကျွန်တော်ရှိတော့ဟုတ်ပါပြီမရှိတော့ညတယ်ငါထုတ်လာပါလေစေတော့ပြောပါစို့ကြိုက်တော့ဟုတ်ကဲ့ပါဟောနေပါနော်ဝေးဝေးဝေးစပြီကြာဟဲ့ဆရာလို့ရှိတယ်ကျေးဇူးပါစောင်းရမလားโอเคပါနော်ဝယ်စတာတော့မှာဘယ်လိုလဲဇာသမားတွေရောဒိုင်းကြီးရောနီးပြတွေရောစီစဉ်သူရောလက်ရှိလို့နေပါတယ်လေဒီမှာဆက်လို့တော့မပါဘူးနော်တင်းတင်းတင်းတော့ကျေပါနော်ခံစားမှပြည့်တယ်လို့စားတော့နော်နည်းနည်းလေးခံပြီးခံပြီးဒီမှာစားလိုက်စားလေးတကြပြပါဟာလို့ပါလည်းမပါရင်ပါလို့လဲဟောစားဘယ်လောက်ခက်ချင်ပါလဲချစ်တော်ကြီးကအာဘုံရေချစ်ပါဘူးရဲချစ်ပါရပါဘူးဘူဘီဒါပဲရှိတယ်အာဘုံမာဘီရမရှိဘူးလေတချို့ပါအဲ့ဒါတော့ဟုတ်တယ်မရှိဘူးဟောဒီမဲ့တော့အဲ့ဒီအာဘုံရေဒါပဲရှိတယ်ဟုတ်တယ်အဲ့ဒါလေးစာပစ်ကူဟုတ်ကဲ့ပါစာပစ်ကူပြင်ပေးတယ်ဟာနံပါတ်ကုန်မဲမနော်ကုန်မဲကိုယ်နဲ့သူ့ရဲ့ယောဂပိုးတွေနော်မေဖို့တာမေဖို့ကိုမေမရပြီကိုမေရလာရပြီဘယ်လိုဆက်လုပ်နော်ဘယ်လိုဒီကြီးပဲတော့တော့အပူဓာတ်ရေခုံနေရဒီကြဲရေခုံနေဒီလေးတော့ဒါပဲနှမိုးမေးကြီးပဲဒီခုံနှမိုးမေးကြီးပဲတိုက်တယ်ဘူးတော့တော်နေရတယ်ဟုတ်ကဲ့ကျွန်တော်တော့မရဘူးကျွန်တော်ကွာကထူးလင်းအကောင်ကပေးကဘလုံးပြီးတော့တာကတန်းနေကွာပါတော့ကွဲစားပဲကွာကွဲကွဲကအခုကညီလေးနောက်တစ်ကောင်းနဲ့ကွာကျွန်တော်မိန်ဖွင့်ထားတဲ့အကောင်နဲ့ပြန်ဝင်လွှင့်တာအဲ့မိန်ဖွင့်ထားတဲ့အကောင်ကလည်းအဲ့ command ထောက်လို့မရဘူးပြင်ပင် command ထောက်လို့မရဘူးကလားအဲ့လိုက်ထဲမှာကျွန်တော်တောက်လျှောက်တော့ဟို7 minute ချတော့တော့ကျွန်တော်အဲ့ကွာလေးတက်တင်တော့တင်တင်ပေးနေဟုတ်ကဲ့ဟိုအပေါ်ကက်ပရှင်မှာတော့ကျွန်တော်ထည့်ပေးတာဘောလီရတဲ့အခုကပင်းဟုတ်လားဆရာလေးပြောပြပေးလိုက်အောင်လေးလားထောက်လို့မရဘူးပြင်တော့မလို့မဟုတ်
โอเคเปียพอดีเลยมะล่ะโอ้เสียจุ๊บไปค้านกว่าพูดเลยนั่นๆนี่ทันดิมาเออเราสีกว่าเหลือๆเนี่ยแป้นไม่ป่วนอยู่อ่ะเนาะน่ะฟันลงจอกแค่วามั้ยป่วยป่ะဟုတ်တယ်ဗျเจียนลื่นโมเปลี่ยนยောက်น่ะหมูဗျဒီป่วยตัวลาดาวะเสียนี่ก็เผยไกลกว่าซาเบอาตาเลยหนูมาเว้ยถูกป่ะล่ะเนาะอีกซาเบอาตาซาเบกัน2อย่างลงอ่ะ2อย่างတော့ဟာဟဲ့ဘာလဲဘယ်လိုလဲခေါင်းပန်းကိုလောင်းမှာဟောလည်းဗျာတော့ခေါင်းပန်းကိုလောင်းပြီဗျာကောင်းနေဘာတရားဘာတရားရတယ်ကိုစပါပြီခေါင်းပန်းလန်ပြီးတော့ပါပြီเนี่ยลาลงไม่อ่ะเนาะคว่ำแล้วซะเดี๋ยวเราซะมาพี่เนาะเนี่ยๆพี่เนี่ยอัพไปก่อนครับเดี๋ยวเราลองดูเอาแล้วป่ะเล็กๆเล็กๆว่าเจ็บป่ะเจ็บป่ะไม่ย่าหรอกลูกนี่เนาะเราญาติเนี่ยไปดิโอเคโอเคครับโอเคป่ะครับโอ้ยเนี่ยๆตาเอ้ยมากันนะเดี๋ยวอย่างโอ้ยฮะโอ้ยโอ้ยวัดไทยใช่ไทยไทยนี่มีพออะไรเมื่อพอสซาบีอ่ะแล้วสีแก้นได้กูด้วยสีแก้นนี้มากันซาบีซาบีกูอยากซาบาบิဘုရားဟုတ်လားအဲ့ဒါယူမညာတဲ့လူမျိုးယူမညာတဲ့မလက်ကြပုံမျိုးမသိလားဘုရားဟုတ်ကြလားစားပေးကြလားနိုင်ငံသားမကြည့်ရင်ကျွန်တော်ပဲကြည့်ဟာဒီတိုင်းရမ်းမကြည့်ဘူးဟုတ်ကြလားလက်သေးကိုမကြည့်ရဘူးဟုတ်ကြလားလူခိုင်းလို့ဘုရားဟုတ်ကဲ့ဘုရားဟုတ်ဒီဘက်ကတော့နေရာယူတာတော့ကပလူးဘွားချမ်းမာတော့ခေါ်စီလာမွန်စတိတ်ငကြီးနေကကိုစားပြုအဲ့ဒါရမွန်စတိတ်ကိုစားပြုကိုကြီးဘက်ကပေါတော့ပါပြီးတဲ့ချီရတော့ကိုကြီးဟုတ်ပါရေခုံရတီးကြီးရမှာပါကြီးရများမယ်ဗျเนาะဟုတ်တယ်ဗျသူစီကယောဂဖို့တွေကူမှာဆိုလို့ပါเนาะကြီးရတာအစင်နေကြတာဟုတ်တယ်ပါနော်မပြေဘူးဆိုလဲချိန်ပြပါလို့နော်အားလုံးပဲပွဲစပြီလားကော်ကြီးစပဲစထိုးပါပြီဗျာနော်ဒီပွဲကတကယ်ကချိန်ပွဲတစ်ပွဲလို့ကျွန်တော်ညွှန်လင်းမိပါတယ်တရားယူပါသေးဝေးဘယ်လိုဒီမှာစရပါဘူးရယူပါရယူပါတော့ပြပါနော်လေး1လက်ပါကဘလူးစပါပဲဒီကကြီးရလောက်ဝါမောကျင်းများမယ်ဗျဒီထဲမှာပြောလို့မပေါအောင်နော်နောက်မှာနောက်မှာလေးဘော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 ဘူဝါမဘူဝါမအဲခေါ်ရပါလေကဘလူးဝါမဒီမှာပေါ်ရမှာမဟုတ်ဘူးဘယ်ကမှမဖြစ်ပါလေဘူဝါမဗျာနော်
ကျွန်တော်ပေါ်မှလေးကိုဖတ်ပေးနေတာဒါလည်းပြင်ကြပါဘူး။ဒီကစပါးလာတာပြင်နေတော့ပေါ်မှလေးပဲအောင်ပါ။ဟုတ်ပါလား။ဒေယာဒူဝါဒေယာဒူဝါဟေးYeah, I'm going to go.
ဝေးပါတယ်နည်းနည်းလေးပါเนาะတိတ်ကတ်ထားတဲ့တိတ်ပြားပေါ်လို့ကြောက်ပါတယ်တရားပါတရားပါဒူးစစ်ပါဟေးဟိုးပတ်ချင်းများ3စစ်ပါ3စစ်ပါဗျနှစ်လူရဲ့ပတ်ချင်းရစ်ချင်းပါဗျနောက်စလုံးပေါက်ပါ3စစ်ပါဒါလည်းပြောရအောင်ဒါကျွာဒါကျွာဒီကွာတော့လောလောနဲ့ဖန်ခွမဲ့ကွာတော့မဟုတ်ပါဗျနော်တပ်ပတ်တယ်ကိုစစ်ပါဗျโฟสิบาปัจฉินนี่ก้องเลยเปล่าดีซะไปเลยเฉยๆที่นะที่ถ้าจับโฟสิบาเฮ้ยไหนๆโอ้ยไปสิบาครับไม่เข้าเลยครับไปสิบาครับไปสิบาไปสิบาโอเคป่ะผู้ป่วยมาเนี่ยไปสิบากับดูเนี่ยยะชิ้นน่ะขุยชิ้นนี่มาบอยอ่ะรู้ไล่ขันซ้าเนี่ยดูได้เลยป่ะเนาะတမ်းမခေါ်တာပါလေဆိုဒီမှာကျော်ခပ်လူရဲ့နိဗ္ဗာန်နိဗ္ဗာန်ကိုစော်လက်မပါစစ်ပါစစ်ပေါ်တာပါဗျာဒီတို့ရရတော့ဟိုဒီလိုအော်မတူပါရနော်ဒီအော်တဘူးစားပဲပို့ရဟေးဘယ်မှာစပါကဒီဟုတ်တယ်ဗျနီးပြားကကိုယ်စွန်လက်ပါကောင်းတယ်ဗျအပြည့်ကိုတစ်လုံးမှမကျွေးတော့ဘဲနဲ့အပျော်လေးတွေနဲ့ပဲခွဲချင်းဘတ်ချင်းလေးတွေဘတ်ချင်းကိုမှခွဲချင်းလေးတွေနဲ့ထပ်ပြီးထိုးသွားတယ်ဗျ7စစ်ပါရေကိုကောင်းမွန်တဲ့စာပဲနေပါ7စစ်ပါဒီကော8စစ်ပါဗျာကောင်းလိုက်ကြပါเอ๊ะจะมาครับครับดูแล้วแกเนี่ยก็ปูเนี่ยล่ะด้วยอ่ะครับ8ครับก้าวหมดเนี่ยป่วยป่ะครับ8ครับလေဒါဝယ်လေကွာဒီကနေအားပေးတော့အေးစစ်ဖြစ်ပြီဗျာအေးစစ်ပါတော့ဟုတ်တယ်ကွာနော်ကပ်ဘူးရဲ့စာပေတကယ်ကောင်းမွန်တော့တယ်ကွာဟုတ်လို့လားဒီချင်းကိုဒီအေးစစ်ပါဗျာနော်โอเคโอเคไปดาเว้ยไนซ์สิไนซ์สิป่ะไนซ์สิป่ะเนสสิป่ะครับကျွန်တော်ကဒီကနေ့ကျွန်တော်ဆက်မှတ်ပေးတဲ့ကြံပေးတာ
ော့ဝမ်းဝမ်းမွေးဖြစ်တဲ့အတွက်စားပြီးအားပြိုင်နေပွဲပါဟလိုဘွေโอเคไปเนาะฉิเด้นอกมาฉินอกมาดิขอโทษนอกมาดิเสียวหวังเสียวหวังเสร็จละป่ะโอเคโอเคเปลี่ยนเลยพี่ก็ได้เนาะเสร็จละป่ะเออคือทําหมดเนาะนี่ลงละคุยเนี่ยยาวอ่ะลงตานี้เอาดีวินิจฉัยไปLet's get back to it. ဒီကျင့်လာခဲ့တာပဲ။နော်ဒီစာပင်တွေဆိုတာဒီလိုဒီလိုတွေဖြစ်လာမယ်ဆိုတော့ကျွန်တော်တို့သိနေပဲပါတယ်။စစ်တူပါကျွန်တော်ပြန်ကြည့်มาရမယ်ဘောလုံးมาเลยဗျဘတ်ချင်းနေနေပဲဒီတပွဲလို့လှုပ်လှုပ်သွားတာတွေ့ရတယ်ဗျဘောကလည်းဘောကြီးကကောင်းတယ်လို့ကပ်ဘူးလည်းကောင်းတယ်ဗျဟုတ်တယ်ဗျတော့မစားပြီးအပြိုင်နေပွဲဖြစ်တဲ့အတွက်ကပ်ဘူးနောက်တဲ့စားပြီးဘလို့ကျင့်လာတယ်ဆိုတာမသိနိုင်တဲ့အနေဓာတ်တွေဖြစ်သွားတာမြင်တွေ့ရတယ်ဗျโอเคအပြင်းတစ်လုံးထိုးလိုက်တာပိုက်ထောက်ပြီးမကြောက်ဘူးပြ7ထုတ်ပါဘယ်နဲ့ပေါ်မဖြစ်ဘူးဟုတ်တယ်နော်အခုကပုံမဲ့မမြင်အောင် 7ထုတ်ပါ7ထုတ်ပါဟုတ်တယ်ဗျဒီဘက်ကကပ်ပြီးအတူကျင်းစင်လာရသူကတွေ့ရပြီနော်7ထုတ်ပါဘယ်စားပြီပါလားဟုတ်ဆဲပါပါဗျာဟုတ်ဆဲပါဟုတ်ဆဲပါ
့ point 2k မင်္ဂလာပါဟိုလောင်းနေပြီးတော့ခုတော့ဟိုကစီးနေတာဟုတ်7ပါဟုတ်7ပါဗျာတော့အမကတော်ရုပ်ပေါ်သွားပြီဟုတ်7ပပွဲတွေပဲဗျာ ဟုတ်ပါပြီဒီဆက်ရလေးနေ7 point ပါဗျာ7 point ဘောကြီးကလည်းဒီဘက်ကနေရင်းထိုးလာတာတွေတွေ့ရတယ်ဗျ။ဒါပေဝင်သွားရင်အဲ့ဒီချင်းမျိုးကလည်း live ကိုခတ်မဲ့ချင်းတွေပါ7 point 7 ပါကိုကြီးဖတ်ချင်းကိုကျော်တွေပေါ့ဦးပြောင်ခမောက်လွှင့်ပြပါတယ်
ဒီကိုကောင်းမွန်တဲ့ပွဲတော်ပဲပါဗျာဒီလိုပေါ့ပြောတော့ပဲတော့ပေါ့ဒီလိုပေါ့ပါလေကိုစော်လက်တည်တည်ချာချာဒီတလအတွင်းမှာတော်တော်ကြီးကိုထရိနီလုပ်ပေးခဲ့တာဗျကပလူးကိုကျွန်တော်တို့နေတိုင်းခေချောင်းသားကွင်းမှာသွားကြည့်တယ်ကပလူးမနဲ့စာပေညစာပေနဲ့ထိုးပြီးတော့ကြည့်တင်ပြပေးခဲ့တဲ့ဆရာပါကဲကိုကောင်းပါတယ်ကိုစော်လက်အားလုံးလည်းကိုစော်လက်အားလေအားပြောရဟုတ်လားဒီကိုကျေးဇူးတင်ရမယ်ဆရာပြောက်ပါဟုတ်ကဲ့ပါဒီမှာကပလူကိုစူတော်ငွေကိုချစ်စူရနေပြီးတော့စူတော်ငွေသိမ့်ပါလို့ဒီကိုကောင်းမွန်တဲ့ပွဲတစ်ပွဲပါဗျာကျွန်တော်တို့ကောင်းကြီးလည်းပင်မအကျိုးနဲ့သွားတာပေါ့ဟုတ်တယ်ဗျကိုတော်လက်တကယ်ကိုကောင်းဝင်တဲ့နီးတာတယောက်ပါတို့ကပလူကိုဒီတလအတွင်းမှာဒီစားဘက်ကိုရောက်လာအောင်နေတိုင်းတင်ပေးပြီးတော့အဲ့ဒီဘတ်ချင်းတွေကိုတိတိကျကျပြအောင်ရေဘူးတွေအကုန်ထောင်ပေးပြီးတော့မှကျင့်ပေးခဲ့တဲ့ဆရာပါတကယ်ကိုကောင်းဝင်တဲ့ဆရာတယောက်ပါငသေးចောင်းသားအာကြီးတို့ရဲ့ဆရာလည်းဖြစ်ပါတယ်ကတော့မှာပါကိုတကယ်ကိုတို့ခစ်ချောင်းသားမှာကိုတော်တော်အပင်မှန်းခံပြီးကျင်းခဲ့တဲ့စာမင်းပြီစာတေချာစီပြရတဲ့ခါမြင့်ချက်တွေနဲ့ကျိုးသွားခဲ့တဲ့ပွဲလို့လည်းမြင်ပါတယ်ကဲကိုကောင်းမွန်တဲ့ပွဲတွေတကယ်တာဝန်ကျေသွားပါပြီကဘလူကတကယ်ကိုကောင်းပါတယ်ဗျာတကယ်ကိုကောင်းမွန်တယ်ဟာပါကျွန်တော်တို့ကိုစော်လက်ကြီးရဲ့အကျိုးကျေးဇူးတွေအများကြီးပါဝင်ပါတယ်ဒီပွဲမှာအနိုင်ရရှိမှုကတကယ်ကိုကောင်းမွန်တဲ့ပွဲတော်ပါဟုတ်တယ်ဗျာနောက်ပြီးတော့အကုန်လုံးဖြစ်နေတယ်ပြီးရင်ကျွန်တော်ညချမ view မယ်ကိုနော်ကိုစော်လက်ကိုအားစီကိုကျွန်တော်ညချမပဲ interview ပဲနော်အကုန်လုံးဂေါ်ရွာကပလူးကအစကျွန်တော်အကုန်လုံးအာတော်ရကွာကျွန်တော်စစ်စဲဝင်ရတို့နဲ့ဟောရပြောရေကိုကောင်းမွန်တဲ့ပွဲတော်ပဲပါແຕ່ສະບາຍແຕ່ເດີ້ບໍ່ເນາະສະບາຍແຕ່ເດີ້ບໍ່ອຸຈາອຸຈາແຕ່ກະອາລົງແມ່ເຈຊູຕິມມາແດ່ເນາະເຈນໍໄລຊາໄລດໍແມ່ເນາະອາລົງນອກແດ່ແຕ່ແປວດີຍາຊິລຸຊິແລ້ວເຈນໍຖັດລຸສັບແປວດີຍາຊິຍເຈນໍຖັດລຸໄປແມ່ເນາະມະດັດຍາມາມົນລົມຍາຍມາສັບແປວດີຖັດຜິດແມ່ບ່ຍເນາະງະຕົວງະເຕຈ້ອງດາအာကြီးတို့ပါတဲ့အတွက်ကျွန်တော်မနေ့ပြမော်လမြိုင်ကူးပါမယ်ကူးပြီးတော့ဟိုမှာကျွန်တော်ပန်းကဘာအခွဲ့ BJ အခွဲ့မှာကျွန်တော်တို့ဆက်ပွဲများကစားပါမယ်မော်လမြိုင်မှာရှိတဲ့ပြိတ္တများနဲ့လာခဲ့ကြဖို့ဖိတ်ပေါ်ပါတယ်ကျွန်တော်တို့ငသေးចောင်းသားငမွေတို့နှစ်កောင်ဒီနှစ်កောင်ရဲ့ဆက်ပွဲတွေဆက်ပွဲတွေဖြစ်ပါမယ်အေးမှန်တာပါတယ်မော်လမြိုင်မှာဟုတ်မနေ့မှတောင်းရတဲ့ဟုတ်ပါတယ်ဒီကောင်နေလဲတကယ်ကိုကပလူးအတွက်နဲ့ training တွေလုပ်တကယ်အာကြီးတို့ဆိုလဲစာပင်နေနင်းကန်စွတ်ထုံးကပလူးကိုဖမ်းကားအဲ့လိုလုပ်ခဲ့တဲ့ဒါသူတို့ရဲ့ training board လုပ်ဖို့လုပ်ဖက်တွေဟုတ်ပါပါဟီတောင်းပြီတောင်းပြီဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်